မင်္ဂလာပါရှင်ကျမတို့ခိုင်ပန်းနေပါဒီဗီယိုမြန်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါစစ်တပ်အာဏာမသိခင်စနစ်ထက်ဆာမင်ဆိုရင်အာဏာသိမ်းပြီးတော့နောက်ပိုင်းနှစ်နှစ်အတွင်းဖြစ်ပွားတဲ့တိုက်ပွဲအကြီးအကျယ်ကနှစ်ဆလောက်တိုးလာတယ်လို့ ISP မြန်မာကထုတ်ပြန်လိုက်ပါတယ်ဒီသတင်းကိုတော့ဝေဝေးကပေးပို့ထားပါရှင်စစ်ကောင်စီအာဏာသိမ်းနှစ်နှစ်ပြည့်နေမှာမြို့နယ်ပေါင်း39ခုကိုဆေးဟုတ်ချုပ်ရေးကြီးညာခဲ့ပြီး ရင်ကရန်ကုန်တိုင်းကချောင်းမြို့နယ်နဲ့ချင်းပြည်နယ်မင်းတပ်ပါဝင်အခုဆိုရင်စုစုပေါင်းဆေးဟုတ်ချုပ်ကျင်းညာထားတာ46မြို့နယ်ရှိပြီဖြစ်ပါတယ်စစ်ကောင်စီအာဏာသိမ်းပြီးချိန်ကစပြီးတနင်္ဂနွေလုံးမှာတော်လန်ရေးတပ်ဖွဲ့ပေါင်း926ခွဲထက်မနည်းရှိလာခဲ့ပြီးတိုက်ပွဲပေါင်း8000တရာကျော်ဖြစ်ပွားခဲ့ပါတယ်အာဏာမသိခင်လွန်ခဲ့တဲ့ဆယ်နှစ်အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြ
အဲ့ဒီကိုကြောထားအောင်ငါပြောပါရစေ။ဆိုတော့အဲ့ဒီ54မျိုးနေရှိပါတယ်ဗျ။ဆိုတော့အဲ့ဒီ54မျိုးနေမှာအဓိကကတော့ဆက်စစ်ကောင်စီရဲ့တပ်မရှစ်ခုမှရှိရလက်ဟုတ်ခံတပ်ရင်းတွေအများပြားအဲ့ဒီဒေသတွေမှာကျွန်တော်အခြေချထားတွေ့ရပါတယ်။ပြီးတော့တစ်ဖက်ကလည်းကျွန်တော်တို့ဒီနေ့ရှိနေကြတဲ့တပ်ရင်းတပ်ဖွဲ့ပေါ့နော်။ဆိုတော့တရ84လောက်ကို အဲ့ဒီဟိုလေးဆယ်လေးမျိုးနေမှာလှုပ်ရှားနေရတာကိုကျွန်တော်တို့တွေ့ရပါတယ်ဗျာ။ပြီးတော့နောက်တစ်ခုလောက်ကိုအဲ့ဒီဟိုလေးဆယ်လေးမျိုးနေမှာဖြစ်တဲ့တိုက်ပွဲအရေအတွက်ကလည်းကျွန်တော်တို့1000ခွန်900နဲ့10000နဲ့6ကျင်အထိဖြစ်ထားတာကိုတွေ့ရပါတယ်။မြန်မာနိုင်ငံရဲ့ဒီဆက်အာဏာမသိမ်းခင်ပေါ့နော်ကျွန်တော်တို့10နှစ်လောက်ထိကိုကျွန်တော်တို့တိုက်ပွဲတွေကိုကျွန်တော်တို့ပြန်ပြီးကြည့်ရခါမ
ချက်တဲ့တိုက်ပွဲရဲ့နှစ်ဆလောက်နီးပါးကိုအာဏာသိမ်းတဲ့နှစ်နှစ်ကာလအတွင်းမှာကျွန်တော်တို့ဖြစ်လာတယ်လို့ပြောလို့ရပါတယ်။စေုပ်ချုပ်ရေးကြီးညာတာတဲ့နိုင်ငံတော်ဝန်မျိုးနယ်44ခုမှာစစ်ကောင်စီတပ်တွေနဲ့တော်လိုင်းအင်အားစုတွေထိတွေ့တိုက်ပွဲပေါင်း1916ကြိမ်ဖြစ်ပွားခဲ့ပါတယ်။စီအိုချိုကြီးကြီးညာထားတဲ့မြို့နယ်44ခုထဲမှာတိုက်ပွဲဖြစ်ပွားခဲ့တဲ့ရေထွက်ကကင်းပြည်နယ်ကအများဆုံးဖြစ်ပြီးစကိုင်းတိုင်းကတော့ဒုတိယအများဆုံးဖြစ်ပါတယ်။လာမယ့်2023ခုနှစ်ထဲမှာလည်းစကိုင်းတဲကကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့ထိုးစစ်ကိုပုံမပြုတ်လောက်သွားမှဖြစ်တယ်လို့ရင်းမာပင်မြို့မြောင်မြမပြည်သူကာကွယ်ရေးတပ်ဖွဲ့ကပြောရေးဆိုခွင့်ရှိသူကပြောပါတယ်။စစ်ကောင်စီကတော့ကျွန်တော်တို့ဒေသကိုစစ်စင်ရေးထိုးတဲ့နေရာမှာပေါ့။အရင်တော့ဆိုလို့ရှိရင်ဘာပေါ့နော်ညီပြန့်ပုံစံမျိုးလေးတွေပေါ့နော်။ကုန်းတွေပေါ်တွေလည်းသူတို့ထိုးလာတဲ့အနေအထားတွေရှိတာပေါ့နော်။အိမ်မှာလူမြေခွင်းပုံစံမျိုးပေါ့သူတို့စစ်ကြောင်းထိုးလာပြီဆိုလို့ရှိရင်မြင်နေရတာပေါ့အတိုင်းကြီးမြင်နေရတာအခုနောက်ပိုင်းကျတော့သူကစည်ရည်ပြူဟာကိုပြောင်းလဲပြီးတော့ထိုးတဲ့ပုံစံဖြစ်လာတာပေါ့နော်6တို့မြောင်းတို့နောက်ပြီးတော့ကုံဆောင်လေးတွေတို့နောက်ပြီးရှို့လေးတွေလို့အဲ့လိုပုံစံမျိုးတွေမှာသူတို့စစ်ကြောင်းဟိုပေါ့ဟိုဗျူဟာပြောင်းပြီးတော့ထိုးလာတဲ့အနေအထားတွေတွေ့နေရတယ်ပေါ့နော်ကျွန်တော်တို့ငကုံတော့ဆိုလို့ရှိရင်ဒီလက်နက်ခံရမီ6မပြည့်စုံတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကခံစစ်ကိုကောင်းကောင်းမွန်မွန်ပြန်ပြီးတော့ဒီလုံနေရတဲ့အပိုင်းပေါ့နော်အခုကအဲ့လိုမျိုးမဟုတ်တော့ဘူးတို့ရဲ့ဒီယာယီတဆက်ထားတဲ့ဖြူစောတီးတို့ရွာမျိုးတွေအဲတို့ရဲ့တပ်စခန်းတွေပေါ့နော်အဲ့လိုမျိုးခါတွေကိုကျွန်တော်တို့ကတံပြန်ထိုးစစ်နေကျွန်တော်တို့ကထိုးစစ်ဆင်နိုင်ခဲ့တာရှိတယ်2023ကတော့ဟိုကျွန်တော်တို့ရဲ့တော်လန်ရေးအောင်ပွဲနှစ်ဖြစ်တယ်လို့ပေါ့နော်ကျွန်တော်တို့ကလည်းထိုးစစ်တွေကိုဒီထက်အကြိမ်ကြီးများများထိုးစစ်ဆင်ဖို့ဟိုကျွန်တော်တို့ပြင်ဆင်နေတဲ့အပိုင်းတွေရှိပါတယ်စေုပ်ချုပ်ရေးထဲမှာပါနေတဲ့စကိုင်းတိုင်းတွေကရင်းမာပင်ဆလင်းကြီးနဲ့ပလဲနယ်ဘက်တွေကိုလက်တလောမှာစစ်ကောင်စီကအလွန်များပြားတဲ့ရေထွက်တွေနဲ့ဇက်တိုက်စစ်ကြောင်းထိုးတာတွေပြုလုပ်နေရလို့လည်းသိရပါတယ်အာနာသိမ့်မီနောက်ပိုင်းတိုက်ပွဲပေါင်း4200လောက်ဖြစ်ပွားခဲ့တဲ့ကရင်ပြည်နယ်မှာဒိုင်းသားလက်နက်ကင်ဖွဲ့စည်းပြီးရှိတဲ့ကြာရင်စိတ်ကြီးနဲ့ကော့ဂရိတ်ကိုသာစေုပ်ချုပ်ရေးကျင်ညာခဲ့တာပါစေုပ်ချုပ်ရေးကျင်ညာတာနဲ့တိုက်ပွဲဖြစ်ပွားတဲ့ရေထွက်တွေကတိုက်ရိုက်အချိုးမချဘူးလို့ ISP ကဆိုပါတယ်မြန်မာနိုင်ငံရဲ့မြို့နယ်ပေါင်း330ရှိတဲ့အထက်မှာစေုပ်ချုပ်ရေးကျင်းပထားတဲ့44မြို့နယ်ပါ132မြို့နယ်ကနေမြေတည်ငြိမ်မှုမရှိဘူးလို့စစ်ကောင်စီဘက်ကကြေညာထားတာရှိပါတယ်။ကျွန်မကတော့ဝေပါ။စကိုင်းတိုင်းမွန်ရွာမြို့ညောင်ပင်ဆောက်ရပ်ကွက်မှာရှိတဲ့လူဝင်မှုကြီးကြပ်ရေးဦးစီးဌာနလာဘကရုံးမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဖေဖော်ဝါရီ23ရက်နေ့ညနေပိုင်းအချိန်မွန်ရွာခိုင် PD ရဲ့မဟာမိတ်ပူးပေါင်းအဖွဲ့ကတွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။လန်သွားလန်လာတွေကိုစစ်ဆေးဖို့လက်ဝကရုံထဲကနေထွက်လာတဲ့စက္ကစစစ်သား9ယောက်ကိုအလစ်ဆောင်ပြီးတော့ပြစ်ခတ်တိုက်ခိုက်ရမှာတော့3ယောက်ကတော့သေဆုံးပြီးကျန်တဲ့2ယောက်ကတော့ရုံထဲကိုပြန်ဝင်ပြေးသွားကြတယ်လို့မုံရွာခိုင်ပြည်သူကာကွယ်တပ်မတော်ချင်းတွင်းအတက်ဖို့ပြန်ကြားရေးတာဝန်ရှိသူက DVB ကိုပြောပါတယ်ပြစ်ခတ်ခဲ့ရတဲ့စစ်ကောင်စီတပ်သားသေဆုံးမှုနဲ့ပတ်သက်လို့ DVB အနေနဲ့ကတော့တရားအတည်မပြုနိုင်သေးပါဘူးအဲ့ဒီပြစ်ခတ်တိုက်ခိုက်တာကိုတော့မုံရွာခိုင်ပြည်သူကာကွယ်တပ်မတော်ဖြစ်တဲ့ချင်းတွင်းအတက်ဖို့တရင်လေအထူးကွန်မန်ဒိုတပ်ဖွဲ့မုံရွာသပွိုင်းစ်မုံရွာခိုင်ပြည်သူကာကွယ်တပ်မတော်ချင်းတွင်းအတက်ဖို့တရင်နှစ်တရင်သုံးတရင်လေအထူးစုံစမ်းစစ်ဆင်ရေးတပ်ဖွဲ့ဖြစ်တဲ့ချင်းတွင်းအတက်ဖို့မုံရွာခိုင်ပြည်သူကာကွယ်တပ်မတော်ချင်းတွင်းအတက်ဖို့တရင်လေတက်ခွဲလေ၅ဒ
Tishabipan Defense Force PDF Mahamebuang Upariga, Pekataka Kerapibido, a Tigai Mishibene, Pianle Sokwana Gedelo, Tinu at the Phobian Zaita when she took up your violation. ပကောတိုင်းအရှိပိုင်းညောင်လေးပင်မြို့နယ်တဲကမြို့မှ၃ရက်ကွာမှာရှိတဲ့ဘူတာယုံနာမှာဖေဖော်ဝါရီလ၂ရက်နေ့မိုးလယ်၁၂နာရီခန့်ကဘုံပေါက်ကွဲမှုဖြစ်ခဲ့ပြီးယထာစီဘုဆောင်တိုင်းနေတဲ့လူ၃သေဆုံးပြီးတော့၅ဦးထဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ် ဘူတာရဲ့တန်လန်းနဲ့ဘူတာပလက်ဖောင်းချာမှာပောက်ကွဲခဲ့တာဖြစ်ပြီးတော့ခီးတဲ့ရထားစီးဖို့စောင့်နေတဲ့အချိန်မှာပောက်ကွဲခဲ့တာဖြစ်တဲ့အတွက်ကြောင့်အခုလိုထဏ်ရာရ၃ဆုံးခဲ့တာဖြစ်တယ်လို့ညောင်လေးပင်ဘူတာနားမှာနေထိုင်သူတူကပြောပါတယ်ထိခိုက်ထဏ်ရာရရှိခဲ့တဲ့၅ယောက်ကထဏ်ရာပြင်းထန်တဲ့အတွက်ကြောင့်ညောင်လေးပင်စေယုံကြီးကနေပြီးတော့ဘကူးစေယုံကြီးကိုပို့ဆောင်ပေးလိုက်ရတယ
ဘယ်လိုဆောင်နေဆိုတာကိုတော့သတင်းထုတ်ပြန်တာမရှိသေးပါဘူး ပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကလည်းညောင်လေးပင်မြို့နယ်ပစွန်မြောင်းရွာမှာဘုံပေါက်ကွဲမှုဖြစ်ခဲ့ပြီးရွာသား၂ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်ရှင်။ရန်ကုန်အင်းစိန်မြို့နယ်ရွာမှအရှိရက်ကွက်မှာရှိတဲ့အုပ်ချုပ်ရေးမှုရုံးမှာ2023ဖေဖော်ဝါရီလ21ရက်နေ့မနက်8:00နာရီလောက်ကလက်လုံဘုံပစ်ပေါက်ခံရလို့ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတော့ရုံးအရှိတ်ဘက်ချမ်းမှာရှ
ကလေးရုံရုံနာမှာရှိတဲ့လေဗာဒန်ဖြုတ်ထားပြီးသားလက်ပစ်ပုံတလုံးကိုစစ်ကောင်စီဘက်ကလမ်းပိတ်ပြီးတော့ဖောက်ခွဲခဲ့တဲ့ကိုမယန်းကုန်းနဲ့မြောက်ကလာပါဘက်ကပါကြားရတယ်လို့သိရပါတယ်။အင်းစိန်မြို့နယ်ကလေးရဖြစ်တဲ့မြောက်ကလာပါမြို့နယ်မှာလည်းဖေဖော်ဝါရီလ3ရက်နေ့ဖေဖော်ဝါရီလ11ရက်နေ့မှာလက်လုပ်ပုံတွေတွေ့ရှိတယ်ဆိုပြီးတော့စစ်ကောင်စီဘက်ကဖောက်ခွဲခဲ့တဲ့ဖြစ
ဆန်စကွဲတင်ပို့မှုကပို့ကုန်ရှာငွေတွေအပေါ်မှာမူဝါဒပြောင်းလဲသတ်မှတ်ဖို့စက်ကောင်စီကပြင်ဆင်နေတယ်လို့ကုန်တယ်လုပ်ငန်းရှင်တွေစီကနေသိရပါတယ်။နေဆက်ကုန်သွယ်ရေးမှာအရင်ကဆန်နဲ့စကွဲကလွဲပြီးတော့ပဲမျိုးစုံစီထွက်သီးနှံပြောင်းရာပါရေထွက်ပစ္စည်းတွင်းဆန်နဲ့တွင်းဆန်ထွက်ပစ္စည်းတွေတင်ပို့မှုကနေရရှိတဲ့ပို့ကုန်ရှာငွေတွေအပေါ်မှာဒါဘဟုပံကမူဝါဒနဲ့ကန့်သက်ထားတာ
ကျွန်တော်တို့ဒေသကိုစစ်စင်ရေးကိုဘိုးဘန်တက်မှတ်စည်းနဲ့တရက်အတွင်းမှာကြံ့ဝင်မဖြစ်မနေလဲလဲပြီးတော့၃၅ရာခိုင်နှုန်းကိုတော့ဈေးကွက်ပေါက်ဈေးတိုင်း၃ဆွဲခွင့်လွှဲပြောင်းရောင်းချခွင့်ပြုထားတာဖြစ်ပါတယ်။အခုခါမှာတော့စာနယ်စကွဲတင်ပို့မှုကပို့ကုန်ရှောင်းဝယ်တွေအပေါ်မှာပါအခုလိုမူဝါဒပြောင်းလဲချမှတ်တော်မယ်လို့ကုန်တယ်လုပ်ငန်းရှင်အတိုင်းဝိုင်းမှာသတင်းတွေထွက်ပေါ်နေတ
Pirima, Sansaba, a trano ninegale, a kunema, say a pribakai, jangwe demu jas and nebido, saipu, tolomu, a tree, gong jasi, minta kerajao, didita yo jake barration. DBMI dan jaya, now songs of Ziyashita, the nego, then sub bigger ava, alone, jizutamare, tomorrow kind benua.